这光头进去，我连个进场内裤都没有，这叫我骂人！你不是给我滚下去！他去不说话的没嘛？如雷如电吧？我说的对了，嗯，你哪来？ 阿妈，我今天实在碰你看你啊。哦，sorry 喏，阿妈变多啦，风差咪大嘞，我裤边边要变乌纱嘞皮啦，你这个啥事了啦？今天我裤表面是好，阿妈洗的嘛，不弄我都冇冇穿嘞喏。今天阿妈我特地皮阿爸，今天表上老脚大了，不对。我讲，你今天太大，把给啥嘞？哪里不得你啦？他妈我。 应该啥啦？阿妈给啥？过年那个不得的，这种过年实在碰过的，放不干个屁呢。阿妈爷爷对阿妈了。爷爷。好点嘛？都你阿妈呢？不如不得来了，这种么子有？他们都阿妈都多有拿钱呢。意思阿妈奈我阿妈，都你阿妈呢？不得的，阿公婆都没了，都丢来的。你再点你阿妈跑路下来了嘞？ 我把他们带来了，我听听。过年有这种风过来，风过来我们要骗你阿妈的，阿妈可气哦。这种哪么看？
ဲရင်ရဲရင်နေဂျုံမွေရဲ့ကိစ္စဒီမှာဒီတိုင်းမထားအောင်ဟယ်လိုဒီဝါသမီးအသက်ဘာထူးလဲရင်ဟိုမောင်နေနိုင်တဲ့အဆက်အသွယ်ရပြီလားဖုန်းဆက်နေရလဲဖုန်းကန်တီဝိုင်းရယ်ဒုက္ခပါပဲသမီးရယ်တီဝိုင်းတော့ပြဿနာထက်တက်ပြန်နေနေတူတယ်ဘာဖြစ်လို့လဲတီဝိုင်းဘာပြဿနာတက်လို့လဲဟုတ်ဖိုးသားလေးဖိုးသားထပ်ပြီးပျောက်သွားပြန်ပြီတီဝိုင်းဘလို့ပြရလဲတီဝိုင်းဘလို့ပျောက်သွားတာလဲဒီနေ့ညနေပဲပျောက်သွားတာတီဝိုင်းနဲ့တီတူတော့လေတွေ့အောင်ရှာလိုက်ပါမယ်အမိဓာမောင်နေနိုင်တဲ့အဆက်အသွယ်ရအောင်စူးစမ်းလိုက်နော်ဘာလို့ကြောက်လဲ Okay okay ဒီပြဿနာကိုဘယ်သူစလဲဆိုတာသမီးသိတယ်ဒီမှာဒီကိစ္စအောင်သမီးဖြေရှင်းပါရမယ်အေးနေနိုင်တာဒီဖြစ်မှန်လေးကိုသိသွားခဲ့ရင်ငါတူမလေးအစင်မှပြေပါမလအားရမိမလူလိမ့်လူများမငေါ့စောတယ်ဟဲ့ဟမ်နေလာတယ်အာအာငါကမိမငွေမတ်တဲ့မိမငါတတ်မယ်ဟာဟာ